မင်္ဂလာပါရှင် My New Escape Channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဖတ်ပြမယ့်စာအုပ်လေးကတော့စာရေးဆရာတာထွေးရေးသားထားတဲ့ Positive Vibes အကောင်းမြင်စိတ်ထားဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်စာရေးသူဤရင်သွင်းစကားဒီစာအုပ်လေးထဲမှာတော့မိမိကိုယ်ကိုဂရုစိုက်တတ်ဖို့ချစ်တတ်ဖို့အေးချမ်းပျော်ရွှင်စေဖို့အထူးရည်ရွယ်ပါတယ်အကြည်ဓာတ်တွေအကောင်းမြင်စိတ်တွေကောင်းမွန်တဲ့အပြုအမူတွေအကြောင်းစုစည်းထားပါတယ်။စာအုပ်ထဲကအကြောင်းအရာတွေကိုဖတ်ရှုပြီးလက်တွေ့ကျင့်သုံးခြင်းအားဖြင့်ပျော်ရွှင်အေးချမ်းတဲ့ဘဝလေးများပိုင်ဆိုင်စေချင်ပါတယ်။ဒီစာအုပ်လေးမှာနိုင်ငံခြားစောင်းပါတူများကဘာကျော်ပုဂ္ဂိုလ်တို့ရဲ့အဆိုအမိန့်များကိုလည်းအလင်းသင့်သလိုမှီညာရေးသားထားပါတယ်။အားလုံးကတော့စိတ်ချမ်းမြေ့စေမဲ့အေးစားတွေကြီးဖြစ်ဖို့ကြိုးစားအထောက်ထားပါတယ်။စာအုပ်လေးဖတ်ပြီးစိတ်အေးချမ်းခြင်းတွေ positive ဆန်တဲ့အပြုအမူတွေကောင်းမွန်တဲ့အတွေးအယုံတွေရရှိသွားခဲ့ရင်စာရေးသူကျွန်တော်ဝမ်းသာပီတိဖြစ်ရပြီးစာအုပ်မှာအားနည်းချက်တွေပါဝင်နေခဲ့ပါကစာရေးသူကျွန်တော်ရဲ့အားနည်းချက်သာဖြစ်ပါတယ်။စာအုပ်ဖတ်မြောက်ရေးအတွက်အကူအညီပေးခဲ့တဲ့ကျွန်တော်ရဲ့အကိုဆရာညီလေးငယ်နဲ့စာအုပ်ထုတ်ဝေဖို့ကံလန်းပေးခဲ့တဲ့ပန်းဆက်လန်းစာပေတိုက်ကအမဖြိုးစုဝေတို့ကိုလည်းကျေးဇူးတင်ပါတယ်ဗျနောက်ထပ်အထူးကျေးဇူးတင်ရမှာတော့အွန်လိုင်းကကျွန်တော်ရဲ့ reader တွေပဲဖြစ်ပါတယ်ကျွန်တော်ကိုအမြဲအားပေးပြီးဝေဖန်အကြံပြုမှုတွေအတွက်လွန်စွာကျေးဇူးတင်ရပါတယ်ဗျစာအုပ်လေးဖတ်ပြီး review ရေးသားလို့ပဲဖြစ်ဖြစ်ဝေဖန်အကြံပြုလိုတာပဲဖြစ်ဖြစ်ကျွန်တော်ရဲ့ official facebook page တာထွေး creative writer နဲ့ facebook account တာထွေးတို့ရေးသားပေးပို့နိုင်ပါတယ်ဗျအမြဲပြုံးပါစာဖတ်ပါစိတ်ခွန်အားအပြည့်ဖြင့်တရားချင်းရှင်တန်ပါချစ်ချင်းဖြင့်တာထွေးနောင်တာများရဲ့အဝေးမှာအသက်60နှစ်နှင့်အထက်လူကြီးတွေကိုဘဝတလျှောက်မှာဘယ်အရာကိုနောင်နာရပါသလဲလို့မေးမြန်းပြီးစစ်တမ်းကောက်ကြည့်ရတဲ့အခါဘဝမှာလောက်ခဲမိတဲ့အရာတွေထက်မလောက်ခဲရတဲ့အရာတွေကြောင့်ပိုပြီးနောင်နာရနေခဲ့ကြပါတယ်ပျော်ခြင်းတိုင်းမပျော်ခဲရတာမကြိုးစားခဲမိရာဝါသနာပါတာတွေမလုတ်ခဲ့ရတာချစ်ချောင်းဝင်မခံခဲ့တာစသဖြင့်သူတို့ဘဝမှာနောင်နာရစရာတွေဟာမပြုတ်လုံမိခဲ့ရတဲ့အတွက်သာဖြစ်တဲ့ပျော်ရွှင်မှုတွေမှာ expire date ရှိပါတယ်ငငယ်တော့ကဖန်ကော်လီပြစ်ဒဏ်ကစားကြတဲ့အခါကော်လီလုံးလေးတွေအများကြီးစုမိရင်တိတ်ကြည်နူးမိတာပေါ့အခုချိန်မှာတော့ဖန်ကော်လီလုံးလေးတွေအများကြီးဝယ်နိုင်လဲမဝယ်တော့ဘူးပျော်လဲမပျော်တော့ပါဘူးကျွန်တော်တို့လိုချင်တဲ့အချိန်မှရမှအဲ့ဒီအရာကတန်မိုးရှိတာမျိုးပါလိုချင်တဲ့အချိန်တုန်းကမရရင်နောက်ဆိုမလိုချင်တော့ဘူးဆယ်တန်းကျောင်းသားဘဝတုန်းကစံပင်ပွဲမှာအမတ်များတဲ့အခါဂုံနူးတွေရတဲ့အခါအရန်ပျော်ဖို့ကောင်းခဲ့တယ်လောကမှာငါကအတော်ဆုံးဆိုတဲ့ခံစားချက်မျိုးကိုစူးစမ်းခဲ့ရရင်အရာထင်သွားပြီဆိုတဲ့အသည့်မျိုးနဲ့အဲ့ဒီအချိန်တုန်းကကိုဟာအပျော်ဆုံးလူသားပဲအခုချိန်အသက်အရွယ်တွေရလာပြီးလုပ်ငန်းခွင်တွေအတီးအသီးရောက်ကြပြီဆိုတဲ့အခါဆယ်ရန်းတုန်းကအမှတ်တွေဂုံနူးတွေကတိတ်အေးမပါတော့ဘူးပတ်စံပူရှာနိုင်တဲ့သူကပူတော်တာပဲပူအထင်ကြီးကြတာပဲအဲ့ဒီလိုပေါ့ပျော်စရာတွေဟာသူ့အချိန်နဲ့သူပါပဲ။ဒါကြောင့်ပစ္စုပ္ပန်မှာနေပြီးပျော်စရာတွေကိုလုပ်ပါ။လိုချင်တာတွေကိုစူးစမ်းယူပါ။နောက်ဆိုအဲ့ဒီအရာတွေကပျော်စီတော့မှာမဟုတ်ဘူး။အရေးပါတော့မှာလည်းမဟုတ်ဘူး။အတိတ်ကိုပြန်ကြည့်လိုက်တိုင်းကြည်နူးစရာပျော်စရာတွေနဲ့ပြည့်နှက်နေအောင်သူ့အချိန်နဲ့သူပျော်ခဲ့ပါ။စူးစမ်းခဲ့ပါ။အဓိကကတော့နောင်မှနောင်တာမရအောင်ပေါ့ကျွန်တော်တို့ဘဝမှာပျော်ခြင်းတိုင်းမပျော်ခဲ့ရတာတွေကို့အိမ်မက်တွေနောက်မ
လိုက်ခဲ့ရတာတွေကဘာကြောင့်လဲဆိုရင်ကျွန်တော်တို့ကြောက်နေခဲ့လို့ဖြစ်မလာသေးတဲ့အရာတွေကိုအတွေးလွန်ခဲ့ကြလို့ပါပဲတခုခုဆိုမလုပ်ရသေးဘူးဖြစ်ပါမလားဆိုတဲ့ negative ဘက်ကိုအရင်တွေးရဲ့အဲ့ဒီအတွေးဟာစိတ်အားထက်သန်မှုကိုပိတ်ဆို့လိုက်ကြတာပါပဲဘယ်အရာကကောင်းနေဘယ်အရာကတော့ဖြင့်အဆင်မပြေနိုင်ဘူးစရာတွေကိုချင့်ချိန်စဉ်းစားပါကိုယ့်ရဲ့လုံနိုင်စွမ်းတွေကိုယုံကြည်ပါကိုယုံကြည်မှုရှိခြင်းဟာအောင်မြင်မှုအတွက်ခြေတလန်းပိုတာတာပါပဲအရန်မစိုးရိမ်ပါနဲ့မပူပန်ပါနဲ့နောင်နာရစရာတွေထဲမှာချစ်ချင်းမြတ်တာတွေကိုဆုံးရှုံးလိုက်လားဆုံးရှုံးလိုက်ရတာမျိုးလူတယောက်ကိုဆုံးရှုံးပြီးမှတန်ဖိုးနားလဲတာမျိုးဒါတွေဟာတိတ်နာကျင်စရာကောင်းပါတယ်ချစ်တဲ့သူတွေနဲ့အချိန်ကောင်းတွေမဖန်တီးခဲ့မိတာမိဘကိုကျေးဇူးမဆက်လိုက်ရတာကိုယ့်ကိုချစ်တဲ့သူရဲ့တန်ဖိုးကိုခင်ယူရှုခဲ့မိတာစတဲ့ဖြင့်ပေါ့လူတယောက်ကိုချစ်မိတဲ့အခါဝန်ခံလိုက်ပါအဲ့ဒီအတွက်ကိုမဘာမှနစ်နာမသွားဘူးတကယ်လို့ကိုမပြောလိုက်ရပဲဝေးကွာသွားမှပြောခွင့်မရတော့တဲ့အချိန်ရောက်မှနောင်တရပါလိမ့်မယ်သူ့ဘက်ကလက်မခံနိုင်ခဲ့ရင်တော့ကိုချစ်တာကိုသူတိသွားတယ်ဆိုတဲ့အသည့်ကပိုပြီးနောင်တကင်းပါလိမ့်မယ်ဘဝမှာချစ်ချောင်းဝန်ခံမှုတတိနေခဲ့တဲ့အချိန်တွေကနှမျောစရာကောင်းလွန်ပါတယ်ချစ်တဲ့သူတွေကိုအချိန်မပေးခဲ့မိရတွေအလုပ်တွေထဲမှာနစ်နေမိသားစုကိုဂရုမစိုက်ခဲ့တာတွေကလည်းနောင်နာရစရာတွေပါပဲမိဘတွေကိုဂရုမစိုက်ပေးခဲ့တာတွေဟာသူတို့မရှိတော့မှနောင်တရလိမ့်မယ်ကိုမိဘနေရာရောက်တဲ့အခါမှခံစားတတ်လာလိမ့်မယ်ကိုသားသမီးစီကကြားချင်တဲ့စကားလုံးတွေမိဘကိုမပြောခဲ့ရတာတွေအတွက်လက်ပြမလုံဖြစ်ရပါလိမ့်မယ်။ဒါကြောင့်ဘဝမှာနောင်တကင်းခြင်းနဲ့ကျေးဇူးရှိသူတွေကိုကျေးဇူးဆက်နိုင်ခဲ့သူတယောက်ဖြစ်ဖို့လည်းလိုအပ်ပါတယ်။လူကြီးတွေကပြောကြတယ်။သူတို့ရဲ့ငယ်ရွယ်နှုတ်ပြိုခဲ့တဲ့အချိန်ကိုခဏလောက်ပြန်လိုချင်ပါတယ်တဲ့။သူတို့ရဲ့စိုးရင်စိတ်ကြောင့်မလုပ်ခဲ့ရတာတွေကိုပြန်လုပ်ချင်တယ်။ချစ်မိခဲ့တဲ့သူကိုချစ်ချောင်းဝန်ခံခြင်းနဲ့အတ္တိကကလွတ်လပ်ပျော်ရွှင်စွာနေကြည့်ခြင်းနဲ့အသက်ကြီးလာတဲ့အခါကျန်းမာရေးကြောင့်လူချင်းဝတ်တွေကြောင့်စသဖြင့်စိတ်သွားတိုင်းကိုမပါနိုင်တော့ဘူးဘဝတခြားအလုံးစိုးရိမ်စိတ်တွေအတွင်းလွန်ခဲ့တာတွေအတွက်နောင်နာရပါတယ်တဲ့ဒါကြောင့်လူငယ်တွေနဲ့အရွယ်ရှိသေးသူတွေကိုပြောချင်တာကတော့ပျော်အောင်နေပါအတွေးဆိုးတွေကိုတတိထားပါဆိုးရင်စိတ်တွေကိုလျှော့ချပါနောက်မှဆိုတဲ့စကားလုံးတွေကိုမတုံးမှနေတော့ expire date နဲ့ပျော်ရွှင်မှုကိုအရသာရှိနေတော့စားတုံးပါအခွင့်အရေးရှိတုံးချစ်ပါတမိုးထားပါလိုချင်တာတွေအတွက်စူးစမ်းပါတချိန်တည်းသာရှင်သန်ခွင့်ရှိတဲ့ဒီဘဝကိုနောင်တကင်းစွာနေထိုင်ပါအလေးချင်ကောင်းများတည်ဆောက်ပါကျွန်တော်တို့ဟာဘဝကောင်းတစ်ခုကိုပိုင်ဆိုင်မှုဆိုရင်အလေးထားကောင်းတွေကောင်းမွန်တဲ့အပြုအမူတွေများများရှိဖို့လိုအပ်ပါတယ်အလေးအထဆိုတာကတကူးတကားလုပ်ရတာမျိုးမဟုတ်ပဲတာမန်ဖြစ်ရဖြစ်စဉ်သမင်းစားရေတောက်လို့လောက်ရတာမျိုးကိုဆိုလိုပါတယ်ဥပမာအဖြစ်မနက်လန်းထလျှောက်တဲ့အချင်းနေ့စဉ်စာတပုတ်ဖတ်တဲ့အချင်းညတိုင်းဖျားရှိခိုးတဲ့အချင်းစသဖြင့်မလောက်ရမနေနိုင်မဲအချင်းပါနေရဲ့အလေးချင်းကောင်းလေးတွေပေါ့အလေးချင်းဆိုတာစတဲ့မွေးမြူတဲ့ကာလမှာခက်ခဲတယ်လို့ထင်ရပေမဲ့ကိုနဲ့အသားကျသွားတဲ့အခါလွယ်ကူချောမောသွားပါလိမ့်မယ်အလေးအထားဆိုတာအိမ်ဆောင်နေတဲ့ပင့်ကူလေးတစ်ကောင်ပါတဲ့ပထမကတော့သူထုတ်လိုက်တဲ့ပင့်ကူမြင့်တစ်ခုဟာပျော့ပြောင်းနေဒါကြောင့်သူတစ်ခုရဲနဲ့အိမ်ဆောင်လို့မရဘူးနောက်ထပ်အမြင်များစွာထုတ်ပြီးတိဆောက်လိုက်တဲ့အခါတ
တင်းခိုင်မာတဲ့ပင့်ကူအင်္ဂလိပ်ဖြစ်သွားပါတယ်။ဒီလိုပါပဲကောင်းမွန်တဲ့အလေးထားတွေဟာအစာမှာတမင်တသက်ကိုကျင့်ယူရတယ်။ခက်ခဲတယ်၊ပျက်စီးလွယ်တယ်၊ထက်ခါထက်ခါပြုမှုလေးကျင့်ပြီးရဲ့အခါမှာတော့မလုံရမနေနိုင်တဲ့ခိုင်မာတဲ့အလေးထားတစ်ခုလိုဖြစ်သွားခဲ့တာပါ။အလေးထားကောင်းတစ်ခုဖြစ်ဖို့ခက်နေရတွေ၊ရည်ရှည်လုပ်ဖို့ခက်ခဲနေရမျိုးတွေလူတိုင်းကြုံမှုကြပါလိမ့်မယ်။ဒါဆိုရင်အလေးထားကောင်းတွေဘယ်လိုဖန်တီးရမလဲ။ဒီလိုအလေးထားကောင်းလေးတွေစတင်မှုအတွက်နံပါတ်1ကြိုတင်ပြင်ဆင်ခြင်းနံပါတ်2အပြုမှုဆိုးတွေကိုကြိုတင်ကာကွယ်ခြင်းနံပါတ်3အချိန်သတ်မှတ်ခြင်းနံပါတ်4စိတ်ခွန်အားကိုစိတ်ဆောင်မှုထားခြင်းစတဲ့အချက်၄ချက်ရှိဖို့လိုအပ်ပါတယ်နံပါတ်1ကြိုတင်ပြင်ဆင်ခြင်းကျွန်တော်မှာစာမဖတ်ပဲစာအုပ်အရန်ဝယ်တဲ့အသည့်တယောက်ရှိတယ်ထသမြမလွတ်တန်းဝယ်တယ်စုတယ်သူစာမဖတ်တာသိနေတော့ဘာလို့ပို့ဝယ်တာလဲမေးကြည့်တော့သူစာဖတ်တဲ့အချင်းရဖို့စူးစမ်းနေတာပါတဲ့ဝယ်တာဝယ်ပြီးလုံးဝမဖတ်ကြည့်ရင်ဘလို့လို့စာဖတ်တဲ့အလေးထားရမှာလဲလို့ပြောတော့စာအုပ်တွေမရှိပဲစာဖတ်ခြင်းနဲ့လို့ပြောနေတာထက်စာဖတ်ခြင်းနဲ့စိတ်ဖြစ်လာတဲ့အခါစာအုပ်တွေအစင်တင်ရှိနေရဆိုရင်ပို့ဖတ်ဖြစ်တာပေါ့ဒါဆိုစာဖတ်တဲ့အချင်းရဖို့ပိုလွယ်တယ်လေတဲ့တိတ်မကြလိုက်ဘူးသူစာအုပ်တွေအတော်လေးဖတ်လာနိုင်တယ်တကယ်လဲစာဖတ်ဝါသနာပါလာခဲ့တယ်ဆိုတော့အလေးထားကောင်းတွေကိုဖန်တီးဖို့ဆိုရင်သူနဲ့ပတ်သက်တဲ့ပြာကိုအစဉ်သင့်ဖြစ်အောင်ကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်စာဖတ်ခြင်းစိတ်တွေစာဖတ်ဖို့ motivation တွေရလာတိုင်းစာအုပ်ရှာနေရတာထက်လွယ်လင်းတကူစာအုပ်ရှိနေရမျိုးကပိုထိရောက်ပါတယ်။မနက်ခင်းလမ်းလျှောက်ဖို့အတွက်စိတ်ကကြီးဆုံးဖြတ်နေရထက်ဆိုင်ရင်အားကစားဝတ်စုံနဲ့လမ်းလျှောက်ဖက်နဲ့တွေအိပ်ရာပေးထားပြီးမနက်စောစောအလံပေးအိပ်တာကပိုထိရောက်ပါတယ်။တနေ့ရေ2လီတာတောက်မဲ့တားကတ်အတွက်ရေဝူးဆောင်တာမျိုးလုပ်သင့်ပါတယ်။အသားရေလာအောင်၊ကျန်းမာအောင်ရေတောက်ပိုဆုံးဖြတ်ထားတယ်တနည်းကုန်ထင်သလောက်မတော့ဖြစ်လိုက်ဘူးဒီလိုအခါမျိုးမှာကိုနဲ့မကွာရေဘူးဆောင်ထားလိုက်ပါအလုံးစပွဲပေါ်အိယာပေးကြောပိုးအိတ်စသဖြင့်ကိုနဲ့နီးသမျှနီးရဲ့နေရာတွေမှာထားထားပါအိယာမဝင်မီဆေးတောက်တဲ့အလေးထားအတွက်အိယာပေးမှာဆေးဘူးထားတာမျိုးလုပ်ပါထို့ကဲ့သို့သောအပြုမှုကို activation energy လို့ခေါ်ပါတယ်ဒီအပြုမှုဟာပြင်းကြီးလေးကန်စိတ်နဲ့အချိန်ဆွဲတဲ့အချိန်ကိုဖျောက်ပေးသဖြင့်အလေးထားကောင်းတွေဖန်တီးရနေရမှာအထောက်အကူပြုစီပါတယ်။နံပါတ်1အပြုမှုဆိုးတွေကိုကြိုတင်ကာကွယ်ခြင်းအပြုမှုဆိုးတွေကိုကြိုတင်ကာကွယ်ဖို့အတွက်အရင်ဦးဆုံးကြိုတင်ပြင်ဆင်မှုလုပ်ဖို့လိုအပ်ပြန်တယ်။ဥပမာကိုကဝေးကြခြင်းတဲ့အခါအစာတောက်တွေကိုကို့အနီးနားအလွယ်တကူရှာမနေအောင်လှုပ်ထားရပါမယ်။ညာဘက်ပန်တီသလုံးလောက်စားပြီးဝိတ်ချရဲဆိုပါဆိုအိတ်ခန်းကြီးလေးဖိုက်ကစားလေးနဲ့ကိုယ့်ရဲ့တမာတိအားကမကောင်းနိုင်တော့ဘူးမနှက်ဖြံမှာဝိတ်ချမယ်ဒီနေ့စားအောင်မယ်ဆိုတဲ့စိတ်နဲ့မိဖို့ကြောင့်နဲ့ရှာပွေလှန်လောပြီးစားလိုက်မိရပဲဒီနေ့ကစားပြီးဝိတ်ချတော့မယ်နဲ့မကုံဆုံးနိုင်တော့မနှက်ဖြံများပေါ့ဝိတ်ချမယ်လို့ဆုံးဖြတ်ထားတဲ့အခါခြေခဲတတာရဲဘာမှဝယ်ထည့်မထားနဲ့လွယ်လွယ်ရှိနေရင်စားမိနိုင်ပြီတကူးတကဝယ်ရမယ်ဆိုရင်တော့စားဖို့အတွက်အချိန်ကုန်ခံပြီးသွားမဝယ်ဖြစ်တော့ဘူးစားဖို့အတွက်လက်လျှော့လိုက်တယ်ဆေးလိပ်အရက်မူရစ်ဆေးစတာတွေမလုံးမိအောင်အပောင်းအသင်ရွှေပောင်းတာမျိုးတွေလုပ်ရပါမယ်ဆွဲလန်းစေတဲ့အရာတွေရဲ့အစာဟာအပောင်းအသင်ရဲ့အဆွဲကောင်းမှုတွေကြောင့်ပါပဲငါးကိုခင်ရင်တောက်ပါအပောင်းအသင်တွေကိုသစာမဖောက်ကြေးစသဖြင့်နဲ့တောက်တက်စားတက်လာသူတွေခက်မြန်းများပါပဲဒီတော့အပောင်းအသင်ရွှေပောင်းတာမျိုးမဖြစ်မနေတောက်ရတော့မယ့်အခါအချိန်နေကြည့်ရှောင်တာမျိုးလုပ်တက်ပါတယ်မကောင်းတဲ့အရာတွေဟာစမီယာနဲ့ဆွဲတာပဲမဟုတ်လားမကောင်းဘူးဆိုတာသိတယ်ဒါပေမဲ့ကြိုက်တယ်ဆိုတော့လူတွေကြီးပါပဲအကျဉ်းဆုံးတစ်ခုကိုဖယ်ထုတ်ဖို့ဒါမှမဟုတ်
မလုံးမိစေဖို့အတွက်အဲ့ဒီအကျဉ်းဆိုးကိုလုံးရမလွယ်အောင်ဖန်တီးထားပါလုံးဖို့မလွယ်တဲ့နေရာမှာနေထိုင်ပါအလွယ်တကူလုံးလို့မရအောင်ကြိုတင်ပြင်ဆင်ပါနံပါတ်3အချိန်သတ်မှတ်ခြင်းအလေးအကျင့်ကောင်းတစ်ခုကိုနဲ့အံဝင်ခွင့်ကျဖြစ်သွားဖို့အတွက်အချိန်သတ်မှတ်ခြင်းညာလည်းသိကိုအရေးကြီးပါတယ်လမ်းဘဏ္ဍာရီရှောက်မယ်စာဘဏ္ဍာရီလောက်ကြက်မယ်မတီတိတ်ကိုဘဲအချိန်အထိလုပ်မယ်စသဖြင့်အလံပေးထားပါလုံနေစဉ်အချိန်အတွင်းမှာလည်းကောင်းကောင်းလုပ်ဖို့အာရုံစိုက်ဖို့မိမိကိုယ်ကို encouragement လုပ်ပေးပါဒီအရာဟာစိတ်ခွန်အားလျော့နေမှုလေးလံထိုင်းမိုင်းမှုကိုရှော့ချပေးပြီးအလုပ်ပင်းမြောက်စေဖို့အထောက်အကူဖြစ်စေပါတယ်။နံပါတ်၄စိတ်ခွန်အားကိုစိတ်ဆော်မှုရအောင်လုပ်ထားခြင်းကျွန်တော်တို့ဖုန်းထဲမှာတက်လာတဲ့ notification တွေလို့ပေါ့ဒါလေးဝင်ကြည့်ပါ special promotion တွေရနေပြီကြီးတောက်ရှင်အသားရေပိုင်ဆိုင်ဖို့စသဖြင့် online ကြော်ညာတွေ notification တက်လာတာတွေ့ဘူးပါလိမ့်မယ်ဒါဟာကိုယ်စိတ်ကိုလှုပ်ဖို့အတွက်တတိပေးတာစိတ်ကိုစိတ်ဆော်လိုက်တာပါကိုသဘောကျတဲ့အရာဆိုအော်တိုဝင်ကြည့်မိလိုက်ကြရောမဟုတ်လားဒီလိုပါပဲနေ့စဉ်ဘဝမှာလည်းအလေးထားကောင်းတွေဖန်တီးဖို့အတွက်စိတ်ဆော်မှုရှိဖို့လိုအပ်ပါတယ်မနှံစောစောထားဖို့အလန်းပေးထားတာမျိုးရေမင်းများတောက်ဖို့အတွက်ရေခဲသက်သာရှိစားကတ်ထားတာတွေဖနက်စင်မှာဖနက်ချွတ်ဖို့မမေ့ရအောင်ဖနက်ချွတ်ရန်ဆိုတဲ့စာသားကိုဖနက်စင်ရှိကတ်ထားတာမျိုးတွေအင်သားတွေရေချိုးခန်းတွေကအထွက်မီးပိတ်ဖို့မိတ်တက်လျင်မီးခလုတ်ပြီးမှ save energy ဆိုတဲ့စတစ်ကာတွေကတ်ထားတာမျိုးလုပ်သင့်ပါလေဒီအရာတွေဟာမိတ်တက်တဲ့အချင်းပြအောင်ကူညီပေးပါလိမ့်မယ်ဒီလိုလုပ်ဖို့အတွက်အစာပိုင်းမှာတော့တကူးတက prompt လုပ်ရပြီမဲ့အလေးအချင်းဖြစ်သွားရင်တော့အဆင်ပြေသွားပါလိမ့်မယ်ဒါကြောင့်ဘဝကောင်းတစ်ခုကိုပိုင်ဆိုင်ဖို့အတွက်အလေးထားကောင်းတွေမများဖန်တီးပါကြိုတင်ပြင်ဆင်ခြင်းသို့မဟုတ် activation energy ဆိုတဲ့အရာတွေအပြုမူဆိုးတွေကိုကြိုတင်ကာကွယ်ခြင်းနဲ့အချိန်သတ်မှတ်ခြင်းစတာတွေကိုမှန်မှန်လုပ်ဆောင်ပေးပါဒီစီကန်းချက်လေးတွေဟာဘဝကောင်းတစ်ခုရဖို့အတွက်အလေးထားကောင်းတွေတည်ဆောက်ချိန်မှာလွန်စွာအကျိုးရှိပါလိမ့်မယ်သင်ရောအခုဘလို့အလေးထားရင်းနဲ့နေထိုင်နေပါသလဲဒီနေ့ကတော့ဒီလောက်ပါပဲရှင်နောက်ရက်တွေကျတော့မှထပ်ပြီးတော့တွေ့ကြပါမယ်ရှင်နားဆင်ပေးရတော့လဲကျေးဇူးများကြီးတင်ပါတယ်ရှင်